ซเล่ဆိုတာမတောက်တိုင်းချောင်းဆိုးအချစ်ကတော့မချစ်တိုင်းချောင်းဆိုးတာလည်းပို့လိမ့်မယ်ကိုဗျာကိုဥစဉ်ချစ်တယ်တာတငယ်ချင်းလားအခါမှမတွေ့ဘူးလေလေအခုတွေ့ဘူးဘူးပါလေဆိုတော့တမီးကိုမှတ်ထားပြီပါနော်ဒီနေ့ဘေဘီလို့ခေါ်တော့ရှင်စိတ်ဆိုးနေပြီပြီကိုလို့ဒီအားလို့ဘေဘီတို့အချိန်ကြီးအများကြီးပြီးနိုင်ပြီဒီနေ့ကိုသူတို့ကြားရင်းနေကြတာအနေနဲ့လုခင်ချက်တာလုခင်ချက်တာနင်ရှင်ကဘာမှမလို့ကြောလို့လည်းမလို့အပ်ဘူးငါတို့ကိုကြီးရှိနေရပြာမင်းဘာဖြစ်လို့အကောင်မလေးနဲ့တွားပြီးပတ်သက်ချင်ရတယ်ကွာမင်းတို့ကမကောင်းဘူးမနာရမရှိတော့ဘူးဘယ်လိုကြီးမချချက်လဲဘယ်လိုလဲလဲသိတာပဲဟာနာနေတိုက်မှုတွေတွေ့ပစ်ချင်းအောင်ဆက်လို့မရဘူးသဇိုင်းလိုတော့မသားမပါလေပြမချင်းမယိုးချင်းယိုးတော့အချင်းအားမလားယိုးတာနဲ့ချက်တာနဲ့ဘာမှမဆန်ဘူးလေ baby အမိုက်ဒဇာလုံးငါကိုသမ်းမင်းချစ်တဲ့ချက်ကိုပြပါနော် say မကုန်ငယ်ဘူးကွယ်ဘာလို့チェアディロピャオレブセイクエナロメバメドゥテマウィズナリウサンレピャイネヤメメンゲネマホプウウサンアチメタリバリフィニリレソアコタアティゾンニマオオနင်ကငါတွေ့ဖို့ရောက်ကြတဲ့အထက်အနေရောတာ